ကဲ့သို့ဘုရားတရားတန်ခါယန္တရာမြတ်သောမတို့အားတရားယူကျလက်ဆောင်မှုမူ၍ရှိခိုးပူဇော်ပုညမန်လျောက်ကြောလိုက်ကြသောပူဇွန်တတ်ကိစ္စကုသကံစေတနာတို့ကြောင့်စေကံအလူရှင်များနဲ့တကွကြွားရောက်ဤတရားနာကြကုန်သောအလူရှင်မိသားစုပေါင်းတို့သည်ယနေ့မှစ၍နိမ့်မှန်မျက်မှောက်ပြုနိုင်သည့်တိုင်ဘဝတိုင်းဘဝတိုင်း၌ကြောင်းကြခတ်သိမ်းဆိုရင်ခတ်သိမ်းဘီးရန်ခတ်သိမ်းအန္တရာယ်ခတ်သိမ်းသောကခတ်သိမ်းချုပ်ပြောင်းနေ၍မိမိတို့လူရှိရမြန်မြန်နုဝတ်သောလောကီချမ်းသာလောကီချမ်းသာလောကီပညာလောကီယရနာတို့နှင့်ပြည့်ပြည့်ဝဝခံစားနိုင်ကြပြီးအာသင်္ကရတနိဗ္ဗာန်ရှိပြီများသို့လွယ်ကူသောချင်းလင်းမြန်သောဉာဏ်တို့ဖြင့်မျက်မှောက်ပြုလည်နိုင်ကြသည်ဖြစ်စေ။မဟံဗန္ဒီတိတရဏိနတဟယင်စသီလံသမယာစာမိနုကံကတဝါသီလံတိထနိဗ္ဗာန်တိဒုတိယံပိတတိယံပိအဟံဗန္တိတိတရတိတသဟယင်စသီလံသမယာစာမိနုကံကတဝါသီလံတိထနိဗ္ဗာန်တိယမံဝရာမိတံဝရိထနမောတတဗုဒ္ဓဘဂဝါတော်ရဟတောသမ္မာသမ္ဗုဒ္ဓသာဘဂဝါတောဘဂဝါတော ဘုံတော်6စုံတကောကုံဖြင့်ပြည့်စုံတော်မူထသောအရဟတောလူမင်းနမင်းယမမင်းတို့၏ပူဇော်ထူးကိုခံတော်မူတိုက်သောသမ္မာသမ္ဗုဒ္ဓောသစ္စာလေးယတရားမြတ်ကိုပိုင်းခြားထင်ထင်သိမြင်တော်မူတာသောမြတ်စွာဘုရားအားမံဗျာတပည့်တော်တို့သည်နမိနမာမိလက်ဆေဗျာထိတ်မာမိုး၍ရှိခိုးပါ၏ဘုရားဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဘုရားမြတ်စွာဘုရားကိုဓမ္မတရားတော်မြတ်ပေါင်းကိုသံဃံသံဃာတော်မြတ်ပေါင်းကိုသရဏံကိုကိုရာဟု၍ကိစ္ဆာမိမိဝဲစီကပ္ပာယိဒုတိယမိဘုရားသရဏံကိစ္ဆာမိဒုတိယမိဓမ္မသရဏံကိစ္ဆာမိဒုတိယမိသံဃံသရဏံကိစ္ဆာမိဒုတိယံပြိနှကြိမ်မြောက်ဗုဒ္ဓံမြတ်စွာဘုရားကိုဓမ္မံတရားတော်မြတ်ပေါင်းကိုသံဃံသံဃာတော်မြတ်ပေါင်းကိုတရဏံကိုကိုရာဟု၍ကိစ္ဆာမိမိဝဲစီကပ္ပာယိတတ္တယမိဗုဒ္ဓံတရဏံကိစ္ဆာမိတတ္တယမိဓမ္မံတရဏံကိစ္ဆာမိတတ္တယမိသံဃံတရဏံကိစ္ဆာမိတတ္တယံပြီးသုံးကြိမ်မြောက်ဘုရားမြတ်စွာဘုရားကိုဓမ္မံတရားတော်မြတ်ပေါင်းကိုသံဃံသံဃာတော်မြတ်ပေါင်းကိုသရဏံကိုကိုရာဟု၍ကိစ္ဆာမိမိဝဲစီကပ္ပာယိတိသရဏကေနံပရိဘုံနံပါဏာတိပါဒာဝိရာမဏိသိက္ခာပရံသမာရိယာမိဘုရားတပည့်တော်တို့သည်သ
ူတစ်ပါးတည်းကိုတချင်းမှာရှောင်ခြင်းအဖြစ်သောသိက္ခာပုဂ္ဂိုလ်သမာဓိယာမိကောင်းစွာစောင့်တည်ပါ၏အဒိဏဒါနဝိရာမိသိက္ခာပရံသမာဓိယာမိဘုရားတပည့်တော်တို့သည်သူတစ်ပါးပစ္စည်းအားပိုင်းရှင်းမသိပဲခိုးယူခြင်းမှာရှောင်ခြင်းအားဖြစ်သောသိက္ခာပုဂ္ဂိုလ်သမာဓိယာမိကောင်းစွာစောင့်တည်ပါ၏ကာမိတုမိစ္ဆာစာရာဝိရာမိသိက္ခာပရံသမာဓိယာမိဘုရားတပည့်တော်တို့သည်ကာမပိုင်းပြမှခြင်းမှာရှောင်ခြင်းအဖြစ်သောသိက္ခာပုဂ္ဂိုလ်သမာဓိယာမိကောင်းစွာစောင့်တည်ပါ၏ဥဒဝါရဝိရာမိသိက္ခာပရံသမာဓိယာမိဘုရားတပည့်တော်တို့သည်သူတစ်ပါးအားလိမ့်လေပြောဆိုခြင်းမှရှောင်ခြင်းအဖြစ်သောသိက္ခာပုဂ္ဂိုလ်သမာဓိယာမိကောင်းစွာစောင့်တည်ပါ၏ဒုရာမိရယမစ္စပမာဒဌာနာဝိရာမိသိက္ခာပရံသမာဓိယာမိဘုရားတပည့်တော်တို့သည်တိတရေတောက်စားခြင်းမှာရှောင်ခြင်းအဖြစ်သောသိက္ခာပုဂ္ဂိုလ်သမာဓိယာမိကောင်းစွာစောင့်တည်ပါ၏ဤမာနိတိတရဏီနာပြစ္စင်္ဂနေဇဂုရုဓမ္မသီလံသာရကံကတ္တဝါဓမ္မအပမာဒီနာတမ္မာဒီထာအထောင်းသော59ခုနှင့်တပေါင်းလာသံ10ရက်နေ့24ရက်နေ့လ2018စနေနေ့မနေ့9နာရီတက္ကံပါ30နှစ်တင်းကူမန္တနာဓမ္မိုက်သာမန္တိတိုင်းဒေသကြီးစင်ကင်မြို့နယ်ဆရာဥစုမင်းလာကြည်ပါမတက္ကံပါ30နှစ်အတွင်းရှိတရားဝင်ကြတဲ့ယောဂီပေါင်းသူတော်ကောင်းတို့မကြမ်းမမှဖြစ်တဲ့ခါမှာစီကုသနိုင်ရန်အတွက်ထောက်ပံ့ဖြစ်စေခြင်းစေကံဆောက်လူခြင်းရည်စချခန္ဓာကိုမန္တလေးမြို့မှာတော့ဒါနနဲ့ပတ်သက်တာတော့ဆရာတော်တော်တော်များများလေးဟောထားပြီးအဲ့တော့ဒီရေစချပွဲမှာတော့ဒါနကိုတော့အနည်းငယ်တော့ဟောမယ်ကျန်တာကတော့ဘာဝနာပိုင်းကိုပဲဦးစင်းကဦးစားပြီးဟောပါမယ်ကျောင်းသင်္ကန်းဆွမ်းစေးဆိုတဲ့၄ပါးသောပစ္စယနုဟမစီလူတန်းချင်းတရားဝင်တဲ့ယောဂီပေါင်းတို့တရားဆက်ကျင့်နိုင်ဖို့ဆိုတာကျမ်းပါကြီးမကောင်းရင်မကျင့်နိုင်အဲ့တော့ဦးဇင်းတို့လည်းဒီရိတ်တာဖွင့်ခံတာဆိုတော့စီကံရည်လို့တတ်တတ်မမရှိတဲ့အခါကျတော့ဒီလိုပဲအောက်ထပ်မှာစီကံနဲ့ယာကြီးပေါ့လေဖွဲ့ပြီးတော့စီကံလောက်အဲ့နေရာမှာသီလရှင်တွေယဟန်တွေလူတွေအမျိုးသားတွေအမျိုးသမီးတွေရောထွေးနေရတော့အခုဥစဉ်တို့လည်းမတတ်တာတော့ဒီလိုပဲနိုင်တဲ့လောက်နဲ့နေရတာပေါ့အခုအလူရှင်ဖြစ်တဲ့ဥက္ကမဝင်းဒေါ်မိုးစန္ဒာတာထောက်တာဦးရှိန်ထက်အောင်ရှိန်ထက်အောင်သမီးမအိန္ဒရာမြောက်ကုံသမီးမအိန္ဒရာမြောက်ကုံတို့မိသားစုတရားလာကျင့်တဲ့အခါကျတော့ဒီရေးတာမှာစေကံလိုနေတာကိုသူတို့တွေ့ခုနတားဖြစ်သူကလည်းဆရာဝန်ဖြစ်တော့ကျမ်းမာကြီးကဏ္ဍကြည့်တဲ့ခါကျတော့သူတို့ကိုယ်တိုင်လည်းကျင့်တော့ကျမ်းမာကြီးချို့တွေ့လာလို့ရှင်တရားကျင့်ဖို့ခက်ခဲရှိတယ်အဲ့တော့စေကံလှူမယ်ဆိုပြီးတော့မိသားစုဆုံးဖြတ်ပြီးတော့အဲ့ဒါလှူကြတာဥပမာပြရမယ်ဆိုရင်တော့ဇပွဲတစ်လုံးက6-4ချောင်းနဲ့တဲမှညင်သက်တယ်
အဲ့ဒီထက်က6လောက်တချောင်းမရှိဘူးဆိုရင်တော့အဲ့ဒီစပွဲကမငြိမ်တော့အခုလည်းဒီလိုပဲတဲ့တရားကျင့်တဲ့ယောဂီတွေဦးဇင်းတို့တရားပြတဲ့ဘက်ကအလုရှင်ရဝေယဝစ္စခုနလိုကျမ်းမာရေးဆောက်ရှောက်ဖို့အဲ့ဒီလေးချက်မငြိမ်လို့ရှိရင်ဦးဇင်းတို့တရားပွဲအောင်မြောင်ပြလို့မရဦးဇင်းရဲ့အခက်ခဲတွေဟာကိုယ်တွေ့ကြုံလာတာဦးဇင်းအောင်လာမှာရိတ်တာစခွင်းတော့ညီကြီးဖျားခင်းပြတာထယံကတက်ကေမိုးနဲ့ဆိုတော့ဓမ္မယုံနောက်မှအဲ့လိုလေးပြဆောက်ရတယ်ဆိုတော့စေကံမရှိအဲရေကြုံလာပြီဆိုဖျားပြီဆိုရွာတဲ့စေကံသွားဖို့ဒီစေကံမပွေသေးလို့ဟိုဘက်စေကံပို့အဲ့လိုနဲ့ဟိုစေကံပို့ပြန်တော့လဲဆရာဝန်ကမဖွင့်သေးလို့စောက်အဲ့တော့ယောဂီကအဲ့ဒါယောဂတဏ္ဏနဲ့နေရအဋ္ဌံသမ္မချက်ဒီပြည့်ဟောပြည့်ပေါ့အဋ္ဌံရင်ဒီပြည့်တော့ကြတယောက်ကဖြစ်ပြန်တယောက်ကပို့နေအဲ့ဒါနဲ့စေကံပို့တာနဲ့စေကံဖွင့်ခြင်းနဲ့အဲ့ဒါနဲ့ကိုကြိုက်အောင်လုပ်နေရတာနဲ့တရားယောဂီတွေတရားကျင့်ဖို့အခက်အခဲတွေအများကြီးတွေ့လာဒါပေမဲ့ဥစဉ်တို့ကလည်းမတတ်နိုင်ဘူးလို့မတတ်နိုင်တော့ဒီလိုပဲဖြစ်သလိုပဲကားတာပေါ့အခုတော့စေကံတတ်တတ်မှတိလရှင်နဲ့အမျိုးသမီးယောဂီရဒီဘက်အတချမ်းအမျိုးသားနဲ့ရဟန်းကဟိုဘက်တချမ်းစေကံကြကြနာနာပစ္စည်းပစ္စည်းအနာနေတာနဲ့မိုးလုံးလေးလုံးနဲ့အဲ့ဒီလိုမြင်ရတွေ့ရတော့ဟိုရန်ကုန်မှာစေကံမရှိသေးရန်ကုန်ကစေကံနဲ့ကွန်ပျူတာကံနဲ့တွဲလိုက်တာအခုတော့အဲ့ဒါကိုပြန်ဖြည့်ရှင်းရမယ်ဆိုပြီးတော့စေကံအခုမှဆော့ဆော့ရမယ်ဆိုရန်ကုန်ကဥပဒါကဖို့ဒီလာတော့ဈေးကမ်းမြင်သွားပြီသူတို့ကသဘောတူကြအဲ့တော့ရန်ကုန်မှာဒီဈေးကမ်းနမူနာပုံစံယူပြီးတော့ရန်ကုန်မှာပြန်ဆောက်အဲ့တော့အလူရှင်တွေကဘာအကျိုးရမှာလဲတဲ့ကျမ်းမာကြီးမကောင်းလို့ရှိရင်ကျင့်တဲ့ယောဂီကမတရားဖို့တရားမရနိုင်တော့ဘူးမတရားဖို့တရားရအောင်မကျင့်နိုင်တော့နော်ကုသိုလ်တရားတွေဆုပ်ယူတယ်အခုတော့နီနီနာနာလေးပဲဆရာဝန်ကလည်းအစင်းသင်းဈေးကန်းကလည်းအစင်းသင်းဈေးကလည်းအစင်းသင်းဖြစ်နေတော့တက်တောင်တက်တာနဲ့ပဲဈေးကန်းသွားမယ်ဆရာဝန်ကအစင်းသင်းကုမယ်ကြကြနာနာဟိုတည်တည်တက်တာနဲ့နေရထိုင်ရကုရတော့တကယ်ဈေးကန်းလို့ကုရတော့ဆရာဝန်လည်းစိတ်ချမ်းသာတယ်ယောဂီတွေလည်းစိတ်ချမ်းသာတယ်အဲ့တော့ကျမ်းပါကြီးကောင်းတော့တရားဆက်ကျင်တယ်တရားဆက်ကျင်တော့ပါရမီကုသိုလ်တရားတွေအများကြီးရတယ်အဲ့တော့တရားကျင့်တဲ့ယောဂီစေကံအလှရှင်ဖြစ်တဲ့မိသားစုဥက္ကမဝန်းတို့ဒေါ်မိုးစန္ဒာတို့ဒေါက်တာရှင်းထက်အောင်တို့သမီးမိုင်းရွာကုံတို့ရဲ့မိသားစုဟာတစိတ်တည်းတဝန်းနဲ့တစေတနာနဲ့အတူတယ်တရားနဲ့ကြည်ပြူကြတော့ကံတူကြတယ်လို့ခေါ်ပါတယ်အဲ့ဒီပြုတဲ့ကံကဘာကံနေလဲဆိုလို့ရှိရင်မတရားဖို့တရားရအောင်အားထုတ်ကြိုးပမ်းမဲ့သူတော်ကောင်းတွေတက်တောင့်တက်တာကြမ်းကြမ်းမာမာချမ်းချမ်းသာသာကိုရောစိတ်ကောချမ်းသာစွာနဲ့တရားအားထုတ်နိုင်တဲ့အကြောင်းပြုတဲ့သင်္ခါရဆိုတဲ့ပရိစ္ဆတရားဒါပရိစ္ဆတရားလို့ခေါ်တယ်သမုပ္ပါတရားကဘာလဲပရိစ္ဆတရားကတော့တရားကျင့်တဲ့ယောဂီကြမ်းမာချမ်းသာစွာတရားအားထုတ်နိုင်ဖို့အထောက်ပံ့ပြုတဲ့ပရိစ္ဆအဲ့ဒီပရိစ္ဆကသံဥပ္ပါဒသူပရိစ္ဆာအကြောင်းတရားနဲ့တူတဲ့အကျိုးပေးမယ်တဲ့တရားကျင့်တဲ့ယောဂီကမတရားဖို့တရားလိုချင်လို့အာထုတ်တယ်ဆိုတော့ထိုပုဂ္ဂိုလ်ဒီမတရားဖို့တရားရတဲ့ကုသိုလ်ဟာစေကံအလုရှင်နေရလဲသူတို့ရဲ့ရတဲ့ပုံမှာရှေးရခွဲရပြီးသားပါပဲဆိုလိုတာကတော့လေသမားတယောက်ကနွားရှိတယ်လေရှိတယ်ပတ်စံမရှိဘူးအဲတော့ငွေရင်းနှီးရှိတဲ့လူနဲ့တယောက်တစ်ဝက်ဆိုပြီးတော့အလုလုကြတော့ငွေရင်းတဲ့လူကလိုတဲ့ငွေထုတ်ပေးလိုက်တာလေသမားကသူ့ဘာသူစိုက်ပြူထုံရက်ရိတ်သိမ့်ပြီးတဲ့ခါကျတော့အကျိုးမြတ်ခွဲလိုက်တဲ့ခါကျတော့စပားအတင်း50မြတ်တယ်ဆိုတော့အတင်း50မြတ်တယ်ဆိုရင်ငွေပေးတဲ့လူကအိမ်မှာထိုင်နေရင်းနဲ့သူ့ရှိလာပြီးလေသမားကစပားအတင်းအစိတ်လာပေးရတယ်သို့မဟုတ်စဘာအတင်းစိတ်နဲ့တန်နဲ့အငွေယူပေးရအခုလည်းဒီလိုပဲတဲ့တရားကျင့်တဲ့ယောဂီကလေသမားနဲ့တူတယ်ဆီးလှူဒန်းနဲ့
အထောက်ပံ့ပုဂ္ဂိုလ်တွေရောက်ငွေသမားနဲ့တွေ့တရားကျင့်တဲ့ယောဂီတွေတရားအားထုတ်တယ်ဆိုတာထဲထိုးနော်စဘာဆိုင်ကြာနဲ့တူးတယ်သူတို့ရဲ့ကုသိုလ်ကံတွေဟာနိဗ္ဗာန်ကိုလိုချင်လို့ခန္ဓာဖြစ်ဆုံးဘဝဖြစ်ဆုံးနဲ့ခန္ဓာဘဝချုပ်ငိမ့်တဲ့အာသင်္ကရဏတာနိဗ္ဗာန်ကိုမျက်မှောက်ပြုချင်လို့ရည်မှန်းပြီးတော့ပြုလုပ်ကြတယ်ဆိုတော့ငွေတိုးပြီးတဲ့ပုဂ္ဂိုလ်ကလည်းစဘာလေလုတ်တဲ့လူကလည်းစဘာရချင်လို့အခုလဲဒီလိုပဲတရားအထုတ်တဲ့လူကလည်းမတရားဖို့တရားရချင်လို့ဈေးကန်းလှူဒါန်းတဲ့လူကလည်းမတရားဖို့တရားရချင်လို့အဲ့ဒီအတွက်ကြောင့်ရင်းညဘယ်တော့သီးပွင့်ပြီးတော့ခူးစားကြမှာလဲအရိပုဂ္ဂိယဒီဗဒ္ဒကဘာနောက်ဆုံးပွင့်မယ်အရိပတိယမြတ်စွာဘုရားသခင်ဓမ္မစစ်ချဒေသနာတရားဟောကြားရ၌ပါဝင်နာကြားကြပြီးတော့ဒေသနာ၏အဆုံး၌အရဟတဘုဆူကြီးကိုထူးသောဉာဏ်နှင့်တမုတ်ချင်းကူးမြောင်းနိုင်တဲ့အကျိုးသည်သမုတ်ပါဒအခုကပဋိစ္စကိုကြတော့သမုတ်ပါဒအဲဒီကြတော့အခုပြုခဲ့တဲ့နိဗ္ဗာန်လူချင်းလို့မြတ်ပေါ့ပြုခြင်းလို့ပြုတဲ့ကံသင်္ခါရအဲ့ဒီအကြောင်းနဲ့မြတ်စွာဘုရားဤဘုံတကောနဲ့မိမိတို့ပြုတဲ့ကာမဝိပါကဝေရအဟုန်နဲ့နှစ်ခုပေါင်းစပ်ပြီးတော့အခုလူတဲ့ပုဂ္ဂိုလ်တွေဟာဒီဘာဒကပါတဲ့မလွန်မဲနဲ့နိဗ္ဗာန်ကိုမြတ်ပေါ့ပြုကြမယ်အဲ့ဒါကမြတ်စွာဘုရားတတော်တရားရှိတဲ့အခါမှာဇတတယေသအဇိဒမထေအဇိဒမင်းသားယဟန်ဝိပြီးတော့တန်ခါပါ900နဲ့ရာဇယူကြွတာရာဇယူရောက်တော့မိတုတော်ဂေါရမီကအဋိဌံနဲ့ဝါကိုစိုက်ပြီးတော့ဝါစိုက်တဲ့အခါမှာရွှေရောင်ရွှေဝါသီးတွေတီးလာတယ်အာရိယနေပြီးတော့ဝါကန်းနေထုတ်ရဲလုတဲ့ပုံကိုယ်တွေကလည်းသီလတွေစင်ကြဲတဲ့အပြုစင်တွေသူတို့ ਨੇ ရက်ပြီးတဲ့ခါကျတော့ရွှေသင်္ကန်းနှစ်စုံရအဲ့ဒီနှစ်စုံကိုမြတ်စွာဘုရားကိုလှူတော့မြတ်စွာဘုရားတစ်စုံလက်ခံတယ်တစ်စုံကိုတန်ခါကိုလှူဆိုတော့ပထမအက္ခသဝကရှင်မရှင်သာရိပုတ္တရာကိုလှူတယ်ရှင်သာရိပုတ္တရာလက်မခံရှင်သာရိပုတ္တရာလက်မခံတဲ့သင်္ကန်းကိုဒုတိယရှင်မောကလန်ကလက်မခံအက္ခသဝကနှစ်ပါးအလူမခံတဲ့သင်္ကန်းကိုမဟာသဝကရှင်မာကသဖအလူမခံအဲ့ဒီလိုနဲ့ပရိသမိတာဗဒ္ဒယဟနာအစဉ်လိုက်သာလဗိညာယဟနာအစဉ်လိုက်ဒေဝိဇဗဒ္ဒယဟနာအစဉ်လိုက်အဲ့ရနေပဂရိယဟနာအစဉ်လိုက်အဲ့ဒီရနေပြီးတော့အနာဂံနေသရာဂံယဟန်နေသရာဂံနေပြီးတော့သောတာပန်ယဟန်နေအရိယနေမှာပိဋကသုံးပုံနှစ်ပုံတစ်ပုံနဲ့နောက်ဆုံးဘယ်ရောက်ရလဲဆိုတာတန်ခါအပါရ900ရဲ့နောက်ဆုံးပုထုဇဉ်တွေထဲမှာရှိနေတဲ့နောက်ဆုံးဝတ်တဲ့အဇိဒမထေရှိရောက်ပါအဇိဒမထေကအဲ့ဒီသင်္ကန်းကိုအလူခံတယ်အလူခံပြီးတော့မြတ်စွာဘုရားရဲ့သရရင်သုံးနဲ့အထက်မှာဘိတံရက်ပြီးတော့မန္တပါဘုရားတပီးတော့ဘုရားဖြစ်တဲ့အခါမှာ12ယူဇင်နာရှိတဲ့ဘိတံကြီးကဘုရားတပည့်တော်သွားလျာမှာအမြဲပါပါစေသတည်းဆိုပြီးတော့အဲ့လိုဆူတောင်းပြီးတော့လှူဒါန်းတယ်အဲ့မှာတန်ခါပုရုဇဉ်တန်ခါတွေကမသိတော့ဒီအဇိတမထေကအလှခံရဲတယ်အက္ခသဝကမဟာသဝကတွေအလှမခံရဲတဲ့ဒီရွှေသင်္ကန်းကမှသူကအလှခံရဲတယ်လို့ပုရုဇဉ်ဆိုတော့ပြောတယ်ပြောတော့မြတ်စွာဘုရားကြွသွားတဲ့အခါမှာပါရမီဆွေးနွေးတိုင်ပင်နေကြလေလို့ဆိုတော့မှန်တော့ပါဗျာဒီရွှေသင်္ကန်းအဖြစ်အမတန်မှရနိုင်ခဲ့တဲ့သင်္ကန်းဖြစ်ပါလေအက္ခသဝကမဟာသဝကတွေများတော်မှအလူမခံရဲတဲ့ဒီသင်္ကန်းကိုနောက်ဆုံးမှဝတ်တဲ့အဇိဒမထေရအလူခံရဲတယ်ဗျာအခုခေတ်ပြောမယ်ဆိုတော်တော်လောဘကြီးတယ်ပေါ့အဲ့တော့မှမြတ်စွာဘုရားကအဇိဒမထေဟာသာမင်ညယမ်းမဟုတ်ဘူးတဲ့ဒီဘဒ္ဒကဘာမှာနောက်ဆုံးပွင့်မဲ့အရိမေတ္တဗျာလောင်အရာကိုမြတ်စွာဘုရားအမိန့်ရှိတော်ရှင်သာရိပုတ္တရာကမိဘဘလူလဲဘယ်မျိုးနေလဲဘယ်တော့တောထွက်มาလဲဘလူတောထွက်มาလဲနဲ့လို့လျှောက်တောထွက်တဲ့အခါမှာပြတ်တက်ပြန်ကြီးနဲ့တောထွက်มาတဲ့လိုက်လူတဲ့ပုဂ္ဂိုလ်များ
မြည်သူမဆိုလိုက်နိုင်တယ်ပြတ်သက်ပြန်ကြီးနဲ့အဲ့လိုနဲ့ပြတ်သက်ပြန်ကြီးနဲ့မိဂရာဝန်တော်ကိုရောက်တဲ့အခါတရားအားထုတ်တာ6ရက်နဲ့တပ္ပိညတဉာဏ်ရလက်ပြီးတော့ဓမ္မစကြာဒေသနာတရားဥပဟောတယ်အဲ့ဒီချိန်မှာပါသွားတဲ့လူတွေကဂရီတသိန်းရှိတယ်တဲ့နတ်ကဂရီတသိန်းတရားနာကြတာအလုံးချွတ်တောင်းဝင်ကုန်နေအဲ့တော့မြတ်စွာဘုရားကိုရှင်သာရိပုတ္တရာရှောက်တယ်အဲ့ဒီလိုချွတ်တောင်းဝင်တဲ့အထဲမှာဘယ်လိုပုံကုတ်မျိုးတွေပါမှာလဲဖေဟာအဲ့တော့မြတ်စွာဘုရားငါးဤသာသနာဆိုတော့အခုသာသနာမှာမိမိကိုယ်တိုင်တရားအထုတ်တဲ့ပုဂ္ဂိုလ်တရားအထုတ်တဲ့ပုဂ္ဂိုလ်လူတန်းနဲ့ပုဂ္ဂိုလ်စောက်ရှောက်တဲ့ပုဂ္ဂိုလ်အခုလိုကြောင်းသင်ကန်းစွမ်းစီလူဒန်းတဲ့ပုဂ္ဂိုလ်ဇေယတဇောင်းကိုကြောင်းအဟောင်းပြင်းတဲ့ပုဂ္ဂိုလ်အသိတည်ဆောက်တဲ့ပုဂ္ဂိုလ်ဥပုသ်တင်ဆောက်တဲ့ပုဂ္ဂိုလ်လမ်းဖောက်တဲ့ပုဂ္ဂိုလ်ညံထောက်ညောင်ထောက်တဲ့ပုဂ္ဂိုလ်ကံတူးတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကြီးပါမယ်အဲ့ဒီထဲမှာပါနိုင်လို့ပါခွင့်ရှိတဲ့ပုဂ္ဂိုလ်မျိုးဟာဒီသာသနာမှာလည်းအခုလိုလူဖြစ်ခွင့်ရှိရတယ်လူဖြစ်ခွင့်ရှိပြီးတော့တရာတရားရှိရတယ်တရာတရားရှိပြီးတော့ခုနလိုခုနဥပုသ်ဆောင်ပဲရှင်ပြုမယ်အခုလိုကြောင်းတင်ငန်းဆွမ်းစေလှူဒန်းမယ်ဆိုတဲ့ရင်းတိုင်းနီးတိုင်းနဲ့ငွေလဲရှိရမယ်ဥပုသ်ဆောင်တာကတော့ဥပုသ်ဆောင်တာပေါ့ဆလူတာကတော့အဲ့ဒီမှာကျွတ်မဲ့ပုဂ္ဂိုလ်ဟာအရင်မတရားဖျားနဲ့မကျွတ်မီရှေ့ဖို့နိုင်ဂေါရမဖျားနဲ့ဂျုံ့အဲ့ဒီဖျားနဲ့ဂျုံပြီးတော့အထောက်ပံ့နေမှာလဲပြုတ်နိုင်တဲ့ပါဝင်တဲ့ပုံကိုလဲဖြစ်ရမယ်ဆိုတော့ကုမျိုးနဲ့ကုနေရာနဲ့ကြီးတော့ကုလူတွေအကုန်လုံးဒီလိုပဲအောင်မိတာတကဘာလုံးနဲ့ခြုံကြည့်လိုက်မယ်သို့မဟုတ်နတ်ပြည်6ထပ်ဗျာ20နဲ့ခြုံကြည့်လိုက်မယ်အဲ့လိုဆိုရင်အခုနေခါမှာလူဖြစ်ပြီးတော့ခုနတရားအထုတ်တဲ့ပုံကလည်းနတ်ပြည်မှာလည်းမရှိဗမာပြည်မှာလည်းမရှိအပေလေးဘုံမှာလည်းမရှိရှင်ပြုတဲ့ပုဂ္ဂိုလ်ကလည်းနတ်ပြည်မှာလည်းမရှိဗမာပြည်မှာလည်းမရှိအပေလေးဘုံမှာလည်းမရှိဥပုသ်တင်ဆောင်တဲ့ပုဂ္ဂိုလ်လည်းမရှိအခုလိုတရားအထုတ်တဲ့ပုဂ္ဂိုလ်တွေလူမဲ့တမ်းမဲ့ဆိုတဲ့ပစ္စည်းလေးပါထောက်ပံ့မဲ့ပုဂ္ဂိုလ်လည်းမရှိလူပြည်မှာပဲရှိတယ်အဲ့တော့လူပြည်မှာကလည်းလူပြည်တပြည်လုံးလည်းမဟုတ်ပြန်ဘူးတဲ့ထေရဝါဒ၅နိုင်ငံမှာရှိပါလေထေရဝါဒ၅နိုင်ငံမှာလည်း၅နိုင်ငံလုံးအပြည့်ထိုပုဂ္ဂိုလ်တွေမရှိပါဘူးတဲ့အခုလိုဟိုထေရဝါဒနိုင်ငံမှာအထုတ်အထိတ်ရင်းကျက်တဲ့အခုလိုမန္တလေးလိုမြို့ရန်ကုန်လိုမြို့အဲ့လိုမြို့ကြီးတွေမြို့ကြီးတွေမှာလာနော်ပြုကြတာဦးဇင်းတို့ဒေါ်လာဆိုတော့တော်တွေမှာဥပုသ်သတင်းတော်မှမစောင့်နိုင်တဲ့ပုံကိုယ်တွေအများကြီးစောင့်မှမသိတဲ့ပုံကိုယ်တွေအများကြီးလူဖို့တန်ဖို့ဆိုတာလဲငငယ်တော့ကနဲ့မတူတော့ဘူးအလူပဲတန်ဖို့တွေကလည်းရှားလာပြီတော်ဒီမှာကြောင်းနေပြက်တစောင်းနေပြက်ပြင်မပြင်နိုင်တော့ဘူးเนาะအဲ့တော့တော်ဒီမှာဆင်းရဲပြီးတော့နွမ်းပါနေတဲ့လူတွေဟာတောကျတောင်ကြားမှာအများကြီးပါလေဒီရတ္တဂရမတွေကရန်ကုန်မန္တလေးလိုမြို့ကြီးမှာအချင်းချင်းကြည့်လို့တာကိုချင်းကိုချင်းကြည့်လို့တာဟာသူလဲလူတယ်သူလဲလူတယ်လို့အောင်းမိတာတကဘာလုံးနဲ့ခြုံကြည့်မယ်ဆိုရင်မရှိသလောက်ကိုရှားနေပါလေเนาะအဲ့ဒါကြောင့်မလို့လူကကတိတသိန်းနဂတိတသိန်းအဲ့ဒီထဲမှာပါမဲ့အရေးချင်းရှိမှသာလျင်အခုလိုသာသင်တိုက်ကြီးတွေရိတ်သားတွေမှာအစာအုပ်တွေလှူဝင်ရမယ်သင်္ကန်းတွေလှူဝင်ရမယ်ဆွမ်းလှူဝင်ရမယ်ဆေးလှူဝင်ရမယ်အခုလိုဆေးကန်းတွေလှူဝင်ရမှာအဲ့တော့အလူရှင်မိသားစုကဘာဆုံးပြည့်ချက်ချရမယ်ဆိုအခုစိုက်ပျိုးလိုက်ချင်းသည်စိုက်ပျိုးတဲ့အထက်မှာပါဝင်လိုက်ချင်းသည်လေယာမီကောင်းဆိုတဲ့မဂ္ဂင်၈ပါးအကျင့်တရားအားထုတ်နေတဲ့လေယာမြေကောင်းကြီးဒီမှာစိုက်ပျိုးတဲ့အတွက်ကြောင့်မာရုတ္တရိဟာဒီဘဒကဘာမှာမလွန်တော့ဘဲနဲ့ကျွတ်တန်းဝင်မဲ့စီရင်ထဲမှာပါနေပြီလို့ကျွတ်မဲ့ထဲမှာငါတို့လည်းပါပြီလို့တွက်လိုက်ပါတဲ့ငါတို့ကအလူရှင်နေရာလဲတရားအားထုတ်ထားတဲ့အတွက်ကြောင့်ကိုယ်ကိုယ်တိုင်လည်းကျင့်ထားတယ်ကျင့်တဲ့ယောဂီတွေကိုလည်းအထောက်ပံ့ပေးထားတယ်ဆိုတော့ဒါယောဂအလူရှင်နေရဲ့ဒါနနဲ့စရဏနဲ့ပြည့်စုံသွားပါပြီ
အဲ့တော့ကြံတဲ့အလူရှင်နေနဲ့ပါလာတဲ့မိကောင်းဆွေကောင်းတွေကိုတော့ဒုတိယပိုင်းပေါ့ခေါ်ရမှာပေါ့ငါရဲ့အသက်ရှင်ယက်တည်နေမှုသည်မိမိအသက်ရှင်ယက်တည်နေမှုသည်ငြင်းချမ်းပါသလားမိမိအခုအသက်ရှင်ယက်တည်နေခြင်းသည်ငြင်းချမ်းပါမလားမိမိနောင်အသက်ရှင်ယက်တည်မှုသည်ငြင်းချမ်းပါမလားလို့အဲ့ဒီစကားနှခွန်းလက်ဆောင်မေးပါပြီဘုရားတပည့်တော်တို့အခုကြမ်းကြမ်းမာမာနဲ့အသက်ရှင်ရပ်တည်နေပါလေဘုရားဒီလိုလျှောက်ပါလိမ့်မယ်အဲ့ဒီလိုပဲဦးဇင်းနေတိုင်းနေတိုင်းမေးသွားမယ်နောက်အနှစ်50လောက်ထိမေးမယ်ဆိုရင်ဒီတရားနာတဲ့ပိဋကကြီးနေတိုင်းနေတိုင်းချမ်းသာပါတယ်လို့ဖြေနိုင်ပါမလားကိုယ့်ကိုဖြီးတာနော်ကိုယ့်ကိုသိတယ်အဲ့တော့မိမိရဲ့ငြိမ်းချမ်းမှုဆိုတဲ့နောက်မှာချောင်ကြီးမှုဆိုတာပါပါတယ်ဟုတ်ပြေးသားကြီးဘုရားကြွားလိုက်ဒီဘက်နှဲ့လိုက်လမ်းလျှောက်လိုက်အရာမောက်လိုက်ခါထောက်လိုက်စားလိုက်တောက်လိုက်ပျော်လိုက်ရှင်လိုက်လိမ့်လိုက်ပြီးလိုက်သွားလိုက်လာလိုက်ပြောလိုက်ဆိုလိုက်နေမိမိစိတ်လိုရာမပါနေဘူးလားအဲ့လိုဥစဉ်ရတခါမင်းမယ်ပိဋကကြီးမိမိစိတ်ရဲ့လိုရာကိုဆောင်လို့နေတိုင်းနေတိုင်းရပါမလားလို့မေးရင်ဘယ်လိုနေမလဲမချောင်တော့မချောင်ဘူးเนาะမချောင်ဘူးဆိုတော့ဘာဖြစ်မလဲကြက်တာမချောင်ဘူးဆိုတော့ကြက်တာပဲမဟုတ်လားအေးအဲ့ဒါရှင်ဗျာဘလောက်ကြက်လို့လဲလို့သိခြင်းအိမ်မှာ3နာရီလောက်မလုပ်ခဲနေကြည့်ပေါ့3နာရီလောက်စမ်းပြီးတော့မလုပ်ဖက်နဲ့နေကြည့်လိုက်အဲ့လိုနေကြည့်လိုက်လို့ရှိရင်ခန္ဓာရဲ့ပြင်းထန်တဲ့နှိမ့်ဆက်တဲ့ဒုက္ခဝေဒနာတွေတက်လာတယ်အဲ့လိုတက်လာမယ်ဆိုရင်မိမိစိတ်ကလေးငြင်းညမ်းပါမလားငြင်းညမ်းတော့ခြောင်မမလားဒီကံဒီအဲ့ဒီလိုမပြုတ်မပြင်းမဲနဲ့အစာရင်ကလည်းအစာမရှိတော့ acid လောင်းလို့မိခဲတွေထိထားသလိုပူပြီးရင်ဝါကလည်းရေမရှိလို့အဆုတ်တွေချောက်မိခဲတွေထိထားသလိုပူလောင်ပြီးယောဂါကလည်းဓာတ်နဲ့ခွဲသလိုမိမ့်နဲ့ထိုးသလိုမိစားနဲ့ထိုးသလိုစူးနဲ့အနဲ့ထိုးသလိုနှိမ့်ဆက်ပြီးအဲ့ဒီအချိန်အဲ့ဒီခါအဲ့ဒီနေရာကိုတရားဓမ္မတွေရှောင်သွားလို့ရပါမလားရမယ်လို့ပါပါမလားတောက်တရားဓမ္မတွေသိကြစဉ်းစားတာဟင်ကိုယ်တော်ကလည်းလေးလှုပ်လို့ပါသိကြလားစမတ်ကြလားလက်လေးလှုပ်ဟင်သူသိချာချာနာပါဦးဇင်းပြောတဲ့တတိပေးတာဟာအလွန်ရေးကြီးပါတယ်အလုံးအရေးကြီးလို့ပြောတာပါအခုတရားနာပိဋကကြီးကိုယ်ရွှေတွေမျိုးတွေဘိုးဘွားတွေအကျဉ်အကျက်နဲ့ညှဉ်းညူပြီးသေသွားကြတာကြီးပဲမဟုတ်လားခြောင်ရက်လားဒါလည်းကိုသိတယ်နော်အခုခေတ်ကပို့ပြီးစမ်းပြပါတယ်ဦးဇင်းတို့ငငယ်တုန်းကသေတယ်သေတယ်ဆိုတာရှားပါသလိုသေတဲ့ပုဂ္ဂိုလ်ကလည်းအသက်ကြီးမှသေတာများပါတယ်ဘုန်းကြီးတွေဘွားကြီးတွေခါကောင်းကုန်းနဲ့ရွာထဲသွားတောင်ဝိုးကြီးနဲ့သွားနေကြတယ်ခုခေတ်မရှိတော့မေးလိုက်ရင်ကင်ဆာကင်ဆာကင်ဆာစီယိုသွေးတို့အုံအောင်ကြောပြကင်ဆာဒါပဲရှိအေးအဲ့တော့ဦးစင်းကတတိပေးကျင်တာမိမိရဲ့နောက်ဆုံးအချိန်နောက်ဆုံးအခါနေရာနောက်ဆုံးအချိန်နောက်ဆုံးနေရာနောက်ဆုံးရင်ဆိုင်ရမယ်ယောဂအဲ့ဒီတွေ့တဲ့အချိန်မှာမိမိစိတ်ကလေးအခုလိုပဲလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါချောင်းချောင်းချီချီနေနိုင်မှာနေနိုင်တဲ့အရေးချင်းမျိုးငါမှရှိပြီဒါမိမိရဲ့အခုနေပြင်းလေးမလေးရွှေလေးနဲ့လေးနဲ့လွတ်လပ်မှုသည်အမြဲတမ်းမှန်ပါမလားမစစ်စစ်သိဘူးလားဒီအဲ့ဒါစစ်စစ်ပါအချိန်ရှိပါသေးတယ်နော်အချိန်ရှိသေးတယ်အဲ့ဒီသဘောတရားကိုဦးဇင်းတို့ကဟောပြောပြီးတော့
မိသည့်လောကဓာတ်မိသည့်ယောဂနဲ့ကြုံတွေ့နေရပါစေ။မိမိစိတ်ကလေးငြိမ်းချမ်းပြီးတော့နေရပါမယ်။အဲ့ဒီအတွက်တရားလာအထုတ်ကြပါလို့ဦးဇင်းတို့ကဖိတ်ခေါ်တယ်။ဖိတ်ခေါ်တဲ့ကမှာသင်အင်းကကြမ်းနေဆိုပြီးတော့လွယ်လွယ်နဲ့ပေးချလိုက်ပါလေ။သင်အင်းတရားကအထုတ်တာကြမ်းနေ။သင်ဟူသောအထုတ်မှကြောက်တယ်။အဲ့လိုကြမ်းနဲ့ကြောက်တယ်ဆိုပြီးတော့ဘေးဖယ်ချလိုက်မယ်ဆိုရင်သေတော့ကမကြမ်းမဲနဲ့မကြောက်ဖဲနဲ့သေလို့ရလားရှောင်လို့ပြေးလို့ရပါမလားအဲ့လိုဆိုရင်ယောဂီတို့ရဲ့ဘဝနေရည်သည်အခုယောဂီတို့ဘဝလွတ်လပ်မှာဘဝရဲ့နေမှုသည်ဤကဲ့သို့အမြဲမဟုတ်လို့အဲ့လိုသိထားပါတနေ့ကျရင်အချင်းအကျဖြစ်ပြီးတော့ကဲပါယူပါနဲ့လူကလုံးကတုံးကနဲ့အောက်ဆီဂျင်ပိုက်တန်းလန်းနှာခေါင်းပေါ်တော့ရမနေနိုင်တော့ဖြုတ်ချင်လို့လည်းဖြုတ်လို့မရသွေးပိုက်ကြီးကတန်းလန်းနဲ့နော်စီးပိုက်ကြီးတန်းလန်းနဲ့နော်ခြောက်တရားဖောရင်နေကျအချွဲတွေကျနဲ့အဲ့ဒီလိုမချိမဆန့်နဲ့နောက်ဆုံးရင်ဆိုင်ရမယ့်ဘေးအတွက်တို့တက္ကရာမကြီးလွမြောက်အောင်လွမြောက်နိုင်တဲ့နေနည်းရပြီလားစဉ်းစားမယ်နော်လွမြောက်နိုင်တဲ့နေနည်းရပြီလားအဲ့ဒါကိုတက္ကရာမကြီးစဉ်းစားအဲ့ဒီလိုလွမြောက်နိုင်မှုမရှိပါပဲလျက်ဒီလိုပဲလောကမှာဟိုလှည့်ဒီလှည့်ဟိုလှည့်ဒီလှည့်နဲ့နော်အဲ့ဒီလိုနဲ့ညောင်းလာလေဟိုဘက်ကိုလှည့်ပြင်ပေးလိုက်ဖြေပြောင်းလိုက်ဖုံးလိုက်ဖိလိုက်တို့ကြညောင်းလာလေဟိုဘက်လှည့်လိုက်ဖုံးလိုက်ဖိလိုက်ပြင်နေမလေးရွှေ့လိုက်ပူလာလိုက်အရာကုန်လေးဖုံးလိုက်အေးလာလေအနှွေးတယ်လေးဝေးလိုက်ဆောင်းလေးခြုံလိုက်စားလာလိုက်စားလိုက်ယူခြင်းယူပေးလိုက်ညောင်းလာရင်ပြင်ပေးလိုက်အိတ်ချင်ရင်အိတ်ပေးလိုက်နဲ့အဲ့ဒီလိုနေတဲ့ဘဝနေနည်းသည်ထာဝရချမ်းသာဖို့အတွက်မဟုတ်ဘူးတခဏချမ်းသာဖို့လုပ်နေရတယ်ယောဂီတို့ပြုလိုက်ပြင်လိုက်ပြုလုပ်နေတာဒီအမြဲတမ်းချမ်းသာတယ်လားတခဏပဲလားအေးယောဂီတို့ရဲ့ဘဝနေနည်းကတခဏနေနည်းလို့ခေါ်တယ်တခဏချမ်းသာအောင်ပဲပြင်လိုက်မှလည်းရွှေ့လိုက်နဲ့နေရတာထာဝရချမ်းသာတယ်နေနည်းမဟုတ်ဘူးအဲ့ဒီလိုနဲ့တခဏချမ်းသာကိုအမြဲပဲထာဝရချမ်းသာထင်ပြီးတော့ပြုပြင်ပေးနေတာကိုအမြဲဒီလိုပဲပါနေမယ်ထင်တဲ့တွက်ရေးဟာသေကံဒီမှာမမှန်ဘူးမမှန်တဲ့အခါကျတော့ဗာတောင်းတရတော့ကုစားလို့ရသေးလားတက်တာအောင်ပြန်ပြီးတော့ကုစားလို့ရဖို့အချိန်ရပါတော့မလားမရတော့အဲ့ဒီကြိုင်ဘယ်လိုလုပ်နော်အဲ့ဒီကျတော့ဘယ်လိုလုပ်မှမသိတော့ဘူးဆရာဝန်မဲအာကိုတော့တာပဲဆရာဝန်မဲအာကိုတော့တာပဲနောက်ဆုံးအာကိုတဲ့ဆရာဝန်နဲ့လည်းမသေးကြဘူးလားသေကြတာပဲနော်အရန်ကုန်မြို့ကဆရာရင်းပါရဂူတွေသေကြအယိုးရောအယိုးပါရဂူကအယိုးကင်စာနဲ့သေတယ်ဟုတ်အသေးပါရဂူကအသေးကင်စာနဲ့သေတယ်ဟုတ်အဆုတ်ပါရဂူကအဆုတ်ကင်စာနဲ့သေတယ်ကျမ်းမာကြီးဆရာမလည်း42နှစ်နဲ့နော်အဆုတ်ကင်စာနဲ့သေတယ်ကျမ်းကျမ်းပါမာနဲ့သူကဘယ်လိုစားရမလဲဘယ်လိုစားရမလဲအဲ့လိုကျမ်းကျမ်းပါမာတတိကတော်ကြီးကိုလေ့ကျင့်ပြီးတဲ့ဆရာမနောက်ဆုံးတော့ဗာဖြစ်တယ်သူလည်းကင်စာနဲ့သေရတာအဲ့တော့ဘဝဟာဘယ်လိုပဲပြုပြင်ပြုပြင်ပြီးတော့ဘယ်လိုပဲစောက်ရှောက်ပြီးတော့နေနေဘယ်လိုပဲတခဏငြိမ်းချမ်းအောင်ပဲနေနေမိမိတို့ရဲ့ဘဝနေနည်းဟာမမြဲဘူးအမြဲတမ်းချမ်းသာတဲ့နေနည်းမဟုတ်ဘူးအဲ့တော့တရားဓမ္မရဲ့တရားလာအထုတ်ပါလို့ဆိုတော့အဲသင်းကကျန်းနေမလုံမပြင်းရပဲနဲ့ကျန်းနေပြင်းထန်နေအဲ့လိုပြင်းထန်နေဆိုတော့ဥစဉ်တို့ကတက်တက်ထမင်းကြွေးပြီးတော့ရက်ဆက်နေတာလည်းမဟုတ်ဘူးယောဂီတို့ရဲ့စိတ်အထင်းမှာကိန်းနေတဲ့ဤမခံခြင်းတဲ့ဒေါသတက်တရားကိုပြုပြင်လို့တဲ့လောဘအဲ့ဒီလောဘဒေါသဒုက္ခဝိညာတက်လာတော့ဘယ်လိုချမ်းသာပါမလဲလို့အာထုတ်တာကအဘိဇ္ဇာအဲ့ဒုက္ခအာရုံကိုမခံစားကျင်တော့တနှုန်နှုတ်ခံစားနေတဲ့ဒေါမနတအဲ့ဒီအဘိဇ္ဇာဒေါမနတကိုခွာရတယ်မြတ်စွာဘုရားရှင်ကအဘိဇ္ဇာဒေါမနတဝိနည်းရတဲ့
ရှိသားချစ်သမီးတို့တရားကျင့်မဲ့စိတ်မှာအဘိဇ္ဇာဒေါမနတာကိုခွာပြီးတော့မှကာယိစကာယ ानु ပဒနာကိုကျင့်ပါမြတ်စွာဘုရားကတော့ဤကဲ့သို့ခိုင်းပါလေအခုနေ့ခါမှာတော့မြတ်စွာဘုရားဟောတဲ့တရားတော်တွေကဘေးချကုန်ပါပြီလောကီအာယံကာမဂုဏ်တွေရှေ့တန်းတင်တော့မြတ်စွာဘုရားဘာဟောမှမသိတော့ဘူးမြတ်စွာဘုရားရဲ့ဟောထားတဲ့မဟာသီလခန္ဓာတုံးမှာရှိသားချစ်သမီးတို့ကိုယ်ရောစိတ်ကောငြိမ်ချမ်းဖို့သောကပရိဒီဝဝီတွေငြိမ်ဖို့အရိယာမဂ်ကိုရောက်ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်ငါဘုရားပေးမယ်ကိုယ်ရောစိတ်ကောငြိမ်ချမ်းဖို့ယောဂီတို့ယောဂီတို့ခုစီဝါရှာနေကိုယ်ရောစိတ်ကောငြိမ်ချမ်းဖို့မဟုတ်ဘူးလားပတ်စံမရှိငြိမ်ချမ်းပါမလားဒါပြင်အဲ့ဒီငြိမ်ချမ်းမှုတွေတခဏငြိမ်ချမ်းမှုပဲဖြစ်ပါလေတဲ့သေးတဲ့အခါကျတော့တခဏငြိမ်ချမ်းမှုနဲ့ကုစားလို့ရသေးလားမရတော့ရုပ်ကောကိုယ်ရောစိတ်ကောပင်ပန်းပြီးတော့သောကပရိဒေဝမိတောက်မလာဘူးလားအေးမြတ်စွာဘုရားရှင်ကကိုယ်ဤပင်ပန်းခြင်းစိတ်ဤပင်ပန်းခြင်းမှငြိမ်ဖို့သောကပရိဒေဝမိတွေချုပ်ဖို့အရိယာမဂ်ကိုရောက်ဖို့နိဗ္ဗာန်ဆိုတဲ့ငြိမ်ချမ်းတဲ့ဓာတ်ကြီးရဖို့အတွက်ငါဘုရားပေးမယ်အဲ့လိုပေးမယ်ဆိုပြီးပေးထားတဲ့ခေါင်းစဉ်တက်ပြီးတော့ကြီးညာထားတဲ့ဘုရားပေးထားတဲ့ဤကအဲ့ဒီငြိမ်းချမ်းတဲ့ဓာတ်ကြီးကျင့်ဖို့အတွက်မကျင့်မီရှေးဖို့၌ယောဂီတို့ရဲ့စိတ်မှာရှိတဲ့အဘိဇ္ဇာဒေါမနတတ်ကိုခွာတာပါဦးတဲ့တတိတံပဇာနောအာတာပိဝရိယဂါရမတွေအာတာပိဝရိယဆိုတာသိလားနော်မသိမှန်းသိလို့မရပါနော်တရားကျင့်တော့မယ်ဆိုခန္ဓာနဲ့အသက်မငဲ့ကွက်ဖဲနဲ့အရေးပဲဆုပ်ဆုပ်အသားပဲပဲ့ပဲ့အယူပဲကြိုးကြိုးကျင့်ပါတဲ့အဲ့ဒီလိုကျင့်ရမယ်အဘိဇ္ဇာဒေါမနတခွာမယ်တတိရှိရမယ်ဆင်ញင်ုံတရားရှိရမယ်အဲ့ဒီ၄မျိုးနဲ့ပြည့်စုံပြီးမှကာယိစကာယ ानु ပဒနာတရားထုတ်ရမယ်အဲ့တော့မြတ်စွာဘုရားတတ္တရာရှိတဲ့အချိန်မှာဂေါဒိကမထေတရားအထုတ်တာတမာပရှိပါနဲ့နေပြီးတော့လောကီနဲ့ပြင်ကျင့်တ်နေတယ်ဝိပဿနာကိုအာမထုတ်ဘူးနောက်မှနဲ့နေတာနောက်ဆုံးအသေးစံလေးဖြာရောသူတမာဘတ်ကိုသူဝင်စားတာတမာဘတ်ကိုမရောက်ဘဲနဲ့ရှော့ရှော့ကြတာ6ချိန်တိုင်းနေငါဒီတိုင်းသာသေးရရင်တော့ပုထုဇဉ်ဘဝနဲ့သေးရရင်တော့ဂတိမမြဲဘူးတဲ့ဒကာဓမ္မကြီးဂေါဒိကမထေဘာကိုကြောက်တာဂတိမမြဲဘူးဂတိမမြဲဘူးဆိုတာပါတယ်သိပြီးရင်ဘယ်ဘဝရောက်လို့ရောက်မှန်းမသိတာကိုပြောတာဟုတ်ပြီလားတို့ဒီရတရားဓမ္မတွေရောငါတို့သိရင်ဘယ်ဂတိနဲ့သိမယ်ကောင်းတဲ့ဂတိနဲ့သိမယ်လို့အပိုင်ဆုံးပြတ်နိုင်ရင်လားဆုံးပြတ်နိုင်ဟုတ်ပြီနော်အဲ့တော့စဉ်းစားရမယ်သူတော်ကောင်းတွေကသိရတဲ့အခါမှာဂတိမှားမှကြောက်လို့ကြောက်နေကြတယ်အဲ့တော့မှငါဘလို့ကိုယ့်ကိုအားပေးရမလဲဆိုပြီးတော့စဉ်းစားတော့သူသင်တုံးသားတွေးတယ်တွေးပြီးတော့မှသူ့သမာဘကိုဝင်စားကန်ဒီမှာသူလဲပင်းကိုဖြတ်အဲ့လိုဖြစ်တဲ့အချိန်မှာမြတ်စွာဘုရားကိုမာနကလျှောက်တယ်မာနပါဘုရားအရှင်ဘုရားရဲ့သားတော်ဂေါဒိကမထေအကျင့်မှားနေပါပြီဘုရားတဲ့လဲပင်းဖြတ်ပြီးတော့တရားကျင့်ဟဲ့မာနအဲ့ဒါနင့်ရမဟုတ်ဘူးငါသားရာတဲ့တရားဓမ္မတွေဘုရားတားသလားအားပေးသလားနော်ပြုသင်ကပြုရမှာပဲတဲ့ငတရားဖို့တရားရမယ်ဆိုအသက်ပါမလဲရဘူးလားအဲ့တော့တို့ဒီကပြည်သက်ကြီးငတရားဖို့တရားအတွက်ဘာဒီများအလဲပဲနဲ့ရင်းနှီးထားပြီးပြီလေနော်စဉ်းစားရစဉ်းစားပါစစ်ဆေးပါလွယ်လွယ်နဲ့ဘဝကိုကူးဖို့မစဉ်းစားပါနဲ့အခုတရားနာပြည်သက်ကြီးသေသွားတဲ့ပုံစံဘာဖြစ်နေတယ်လို့သိလားအဲဦးစင်းတို့ကသိခဲ့တယ်မိမိဘဝဘယ်လိုတွေခံစားခဲ့ရတယ်ဘယ်ဘဝတွေဘယ်လိုရောက်ခဲ့တယ်ဆိုတာသိခဲ့တော့နော်လူဘဝဟာမမြဲဘူးတထေးဖြစ်လေခွေးဖြစ်လေနော်တလိ္ဆန်ဖြစ်လေငရဲကြလိုက်နေပတ်ချလဲနေရနော်အဲ့ဒါကြောင့်မလို့ဘဝဟာမမြဲဘူးမခိုင်ဘူးဘယ်တော့မှမမှန်ဘူးအဲ့ဒီတော့ကြောင့်ဘဝကိုမဖြစ်ချင်ဘူးအခုဒီရပြည့်တတ်ကြီးကဒီဘဝဒီရတာကိုဒီဘဝဒီဟာနဲ့ပဲနှိမ့်မြုပ်ပြီးတော့မေ့နေတယ်နောင်အနာဂတ်အတွက်မပြည့်စင်ကြဘူးနောင်သွားမဲ့ဘဝအတွက်ငါအခုတရားနာတဲ့ပြည်သားကြီးအပေလေးပါလွတ်ပြီလို့အာမခံနိုင်သလားအဲ့ဒါပဲတထေးကြီးမဖြစ်နေပါစေအာနာရှိကြီးမဖြစ်နေပါစေအသေးတက်ဖို့ရဲ့သေပြီးငရဲအပေလေးပါလွတ်ဖို့ရဲ့အဲ့ဒါအရေးကြီးဆုံးပဲဒါကိုသ
ตีตัวได้ปกติบลูคันซ่าได้บลูคันซ่าได้สว่าเนาะอะคูที่มณียะญาเนาะก็เลยมีผีลุบบาได้เนาะอเยจ่าดาดิตูตะแก่หาดิตูเปลี่ยนคันซ่าดาดิอเยนัวดาดิตูเปลี่ยนคันซ่าดาดิญาไม่ผีมาก็บ่ว่าเนาะอะไรจังบ่รู้ดะการะมาดิเนาะอนาคตแต่ตั้วผู้ด้วยมีมีบาเปลี่ยนสิมีมีแหละตีอองตัดแต่ตับไว้นอกซ้องฉิ่งนอกซ้องเนี่ยมาเปลี่ยนทันเนี่ยทุกข์เวทนาด้วย လုံးမြောက်ဖို့အတွက်ငါဘာရင်းနှီးပြီးပြီလဲမိမိရဲ့ဘဝဘလောက်ခိုင်မာပြီပြီလဲငါရဲ့လူဆိုတာအမြဲမလူဘူးဘဝအဆုံးသတ်တဲ့အခါမှာနောက်နှစ်90မကြာဘူးအဲ့ဒါပတ်ဝန်းကျင်မှာပဲသူဘဝအဆုံးသတ်မယ်ဘယ်လိုအဆုံးသတ်မှာလဲဒီဘဝအဆုံးသတ်ပြီးဘယ်ဘဝကိုသွားမှာလဲဘယ်လိုပုံစံမျိုးနဲ့သွားမှာလဲဆိုတာကိုမသေးကြပဲနဲ့နေချင်းသည်မိမိတို့အတွက်ဆုံးရှုံးခြင်းပဲဒါဦးဇင်းကသတိပေးလိမ
သွားပါလိမ့်မယ်အဲ့တော့ဦးဇင်းတို့ဒီမှာတရားကျင့်နေဆိုတော့အစာကြွေးပြီးတရားပြီးပြီးတက်တက်ခေါ်ညင်းစေတာမဟုတ်ညီမတို့ရဲ့စိတ်ထဲမှာကိန်းနေတဲ့လောဘဒေါသသေရင်မှုန်နှောက်မဲ့ဓမ္မနဲ့ထိုးသလိုမှုန်မဲ့လောဘဒေါသကိလေသာတရားကိုမသေးခင်ပေါ်ထုတ်ပြီးမဲ့နေတတ်တာကိုယ်ဝင်မမွေးနိုင်တဲ့ပုဂ္ဂိုလ်ဆီးအောင်သွားတဲ့တော့ဘိုက်ခွဲတော့ဘိုက်ခွဲတဲ့လူနာကနာတယ်ဆိုပြီးអော်သလားဘိုက်ခွဲတဲ့လူနာလीကလေးမွေးမဲ့ဆိုတော့ဓကမဘိုက်ကိုဓာတ်နဲ့ခွဲတာနာတယ်ဆိုပြီးអော်သလားဘာဖြစ်လို့လဲရုပ်မှာဆင်းရဲတာရှိသလားဓမ္မဆင်းရဲတာလေဟုတ်လားစိတ်မှာဆင်းရဲတာကိုမသိပဲနဲ့အောက်ကကြကြထိုင်ရောင်းတာနာတာပဲထက်တွေ့တော့ယုတ်ကြီးပဲထက်တွေ့မနေဘူးလားယုတ်မှဆင်းရဲချမ်းသာရှိသလားကောင်းဆိုးတော့ရှိတယ်တဲ့ဆင်းရဲချမ်းသာမရှိဘူးဆင်းရဲတဲ့ချမ်းသာတွေဆိုတာစိတ်မှာစိတ်မှာတောက်တဲ့မီးကိုစိတ်မှာတတ်ဖို့အတွက်အဲ့ဒီမီးကိုဖော်ထုတ်တာသူနဲ့ရှင်ပဲဝေဒနာနဲ့ဖော်ထုတ်ပြီးတော့မှတတ်လို့ရတယ်ဒုက္ခဝေဒနာနဲ့ရှင်တဲ့ဒေါသကိုဒုက္ခဝေဒနာပြပြီးတော့ဖော်ရတယ်ဒုက္ခဝေဒနာနဲ့ရှင်ကြီးတဲ့ကိလေသာတတ်ခြင်းဒုက္ခအာယုံကိုပြခေါ်ရတယ်။အဲ့ဒီလိုပြပြပြီးတော့ငါလိုခြင်းငါစာချကြွေးပြီးတော့ငါ့ကိုမြားခေါ်ရတယ်။အဲ့လိုမြားခေါ်ပြီးတော့ငါစာနဲ့မြားခေါ်ပြီးဖမ်းလိုက်တဲ့အခါမှာငါမိတယ်လို့မိမိတို့ရဲ့စိတ်ထဲမှာကိန်းနေတဲ့ကိလေသာကိုဒုက္ခအာယုံနဲ့ဆက်ဆက်တဲ့ဒေါသလောဘကိုဒုက္ခအာယုံနဲ့ပြပြီးတော့ဖော်ထုတ်ပြီးတော့အစင်းလိုက်အစင်းလိုက်မက်တဲ့တဲ့ခါကြတော့နောက်ဆုံးကျင့်စဉ်တွေကြတော့ကိုယ်သာနာပြီးတော့စိတ်မနာတော့ဘူး။ဒါပေမဲ့ဒီယုတ်ကြီးကတော့မြတ်စွာဘုရားလဲအိုရာနာရာသေးတာမရှိဘူးလား။ဒါရင်ယုတ်ကြီးမှဖြစ်ဖြစ်ဆုံးနဲ့ငြိမ်းချမ်းသာတယ်ဆိုတာရှိလား။ဒီယုတ်ကြီးကဘယ်တော့မှဖြစ်ဖြစ်မဆုံးဘူး။သေပြီးတော့ပုတ်တယ်ပွားတယ်သူအလုတ်ကဖောက်ပြန်နေတာဆုံးသလား။မဆုံးဘူး။ဒါရင်ယုတ်တရားမှဒီယုတ်ကြီးတရားမှဖြစ်ဖြစ်မဆုံးဘူး။ဘယ်မှာဖြစ်ဖြစ်ဆုံးရမှာလဲ။စိတ်လဲအကုန်ဖြစ်ဖြစ်ဆုံးလို့မရ။မြတ်စွာဘုရားလေးမဲ့လေးဖုံနဲ့ကိလေသာတတ်ပြီးတော့မြတ်စွာဘုရားစိတ်တွေမရှိနေဘူးလားခြေသားတို့ခြေသမီးတို့နဲ့တရားဟောနေတာဘာရှိလို့ဟောတာလဲဖြစ်ပြဆုံးလားစိတ်တွေတော့ဖြစ်မနေဘူးလားဆုံးသွားရင်စိတ်မဖြစ်ရတော့ဘူးလေစိတ်ကြီးဆုံးသွားတာလားဟုတ်ဘူးတဲ့ဒီရုပ်တရားကြီးကလည်းဖြစ်ပြဆုံးအောင်မရှိပါဘူးနာမ်တရားကလည်းဒါအကျိုးတရားကိုပြောတာအကျိုးတရားမြတ်စွာဘုရားတရားဟောနေတယ်ဆိုတာအကျိုးတရားဥပဒ္ဒံမကိန်းနဲ့ဥပဒ္ဒံနဲ့ခန္ဓာ၅ပါးလို့ခေါ်တယ်။ဖြစ်ပြဆုံးသွားတဲ့ခန္ဓာကဥပဒ္ဒံကိန်းနဲ့ဥပဒ္ဒံခန္ဓာ၅ပါးဥပဒ္ဒံကိုဒါပယ်တတ်သွားတာပါ။ဥပဒ္ဒံမကိန်းနဲ့ခန္ဓာ၅ပါးကြီးကတော့မြတ်စွာဘုရားလည်းအိုလေးနာလေးနဲ့ဖြစ်ပြစင်မရှိဘူးလား။စိတ်တရားလည်းဟောလေးပြောလေးဖြစ်လေးပြက်လေးဖြစ်ပြစင်မရှိဘူးလား။အဲ့ဒီဖြစ်ပြအစဉ်ကရုပ်တရားကအခုချိန်ထိဓာတ်တော်အနေနဲ့ရှိတယ်လို့နန္တရားကတော့ပြိဋိဘံရဲ့နောက်ဆုံးသုတိစိတ်ပါပါဖြစ်ပြဆုံးသွားပါလေ။ဟုတ်ပြီနော်။အဲ့တော့ဒကာရမတွေဆုံးရမယ်ဖြစ်ပြ။ဟာဒီယုတ်ကြီးနာလိုက်တာကြိုက်လိုက်တာထုံလိုက်တာကျင်းလိုက်တာမခံနိုင်ဘူးဆင်းရဲတယ်ဆိုပြီးတော့တောကမိဒေါသမိတောက်နေတဲ့အဲ့ဒီစိတ်ကိုတော့ဖြစ်ပြဆုံးရမယ်။အဲ့တော့ကိုယ်သာနာပြီးတော့စိတ်မနာတော့ဘူးဆိုတော့အရင်တော့နာနေတဲ့စိတ်တွေမရှိတော့လို့ဖြစ်ပြဆုံးလို့မနာတော့တာပေါ့။အဲ့တော့မဟုတ်စရာတော့ကြီးဟောတော့ကိုနာပြီးတော့ပါတယ်လေစိတ်မနာဘူးအဲ့တော့အရိယသူတော်ကောင်းကြီးကိုတော့နာတယ်စိတ်နာသေးလားအရင်တော့ကိုနာပြီးစိတ်နာတယ်အ
ခုတော့ကိုနာပြီးစိတ်မနာဘူးဆိုတာနာတဲ့စိတ်လောဘဒေါသစိတ်မခံနိုင်မှုစိတ်ရဲ့ရုံးမဲ့ကံမဲ့ပြင်မဲ့မမဲ့ရွှေမဲ့ဆိုတဲ့အဲ့ဒီကိလေသာစိတ်ကတော့မဲ့နဲ့အပြီးပယ်သွားသွားတယ်။အခုလဲဦးဇင်းတို့ဒီတရားစခန်းမှာမသေးခင်တည်းကသေရင်နားတဲ့ထုံတဲ့ကျင်းတဲ့ကြိုက်တဲ့အမလီကဲကြပါဦးဆိုတဲ့တောကမိဒေါသမိနဲ့ရှင်တဲ့စိတ်တွေကိုမသေးခင်တည်းကဦးဇင်းတို့ကဖြစ်ပျက်ဆုံးအောင်ပြပါတယ်။ဖြစ်ပျက်ဆုံးသွားတော့လူသေးသလားကိလေသာသေးသွားတာလား။အေးအဲ့တော့ကိလေသာသေးပြီဒီမနေ့ပြန်သွားကြပြီလူ400ကျော်လူက10 414ဦး414ဦးဝမ်းပန်းတသာနဲ့ဝမ်းမြောက်ပြီးတော့ပီတိတွေဖြည်းပြီးတော့ပြန်သွားတယ်ကိုနာပြီးစိတ်မနာတော့ဘူးလူဖြည့်ရကျုံတ်သွားပြီအဲ့တော့တရားဓမ္မတွေရွှေဘုံရွှေနှမ်းရွှေကြံကန်းနဲ့စံမြန်းနေရပါတော့လဲပဲစိတ်ထဲမှာရှိတဲ့ဒုက္ခအယုံနဲ့တွေ့ထိလာရင်တိမခံခြင်းနဲ့ဒေါသတက်တာတဲ့အာယုံကိုလိုချင်တဲ့လောဘဆိုတဲ့အဘိဇ္ဇာအဲ့ဒီနှမျိုးရှိနေလို့ရတော့အလကားပါပဲတဲ့ငါရဲ့ဘဝနေနီးကအလကားနေနီးလို့တာတွက်လိုက်ပါမိမိတို့ရဲ့ချမ်းသာတဲ့စည်ရတဲ့ဝမ်းသာတဲ့ဆိုတာနေတိုင်းရှိရလားနောက်ဆုံးအချိန်နောက်ဆုံးခါနောက်ဆုံးနေရာကြတော့မိမိတစ်သက်လုံးစားခဲ့တဲ့အရာသာတွေပေါ်သေးလားတစ်သက်လုံးမြင်ခဲ့ကြားခဲ့နားခဲ့တွေ့ခဲ့ထိခဲ့တဲ့ကာမဂုဏ်ခံစားခဲ့တဲ့အရာသာတွေရှိသေးလားအားလုံးပါပြီလေပျောက်ကုန်အနှစ်သာရမပျောက်သွားတော့ဒါပဲနဲ့မဖိတ်ခေါ်ဘဲနဲ့ရနေတဲ့တရားတတ်နေတဲ့ယောဂါတွေနဲ့နှိမ့်ဆက်နေတဲ့ဒုက္ခကြီးကတော့အလိုလိုရမလာဘူးလားတစ်သက်လုံးနေခဲ့သမျှစားခဲ့သမျှရှာခဲ့သမျှပျော်မွေ့ခဲ့သမျှခံစားတဲ့သမျှတွေသဲတဲ့ရေသွန်းသလိုပျောက်သွားပြီးတော့မိခဲကြီးဖဲ့ပြီးတော့နောက်ဆုံးဇတ်သိမ်းရပါလိမ့်မယ်မိမိတို့ရဲ့ဘဝတမိုင်းဟာသေကဏီပုဂ္ဂိုလ်မှရှိသေးလားမရှိတော့ဟုတ်ပြီနော်အခုတရားနာတဲ့ပိဋကကြီးတိတတ်တဲ့ယွမ်းနဲ့ယနေ့ချိန်ထိငယ်ရရနဲ့ယနေ့ချိန်ထိနေ့စဉ်နေ့စဉ်တော့ပြောကြဆိုကြတွေ့ကြကြုံကြတာတွေမရှိခဲ့ဘူးလားအခုရှိသေးလားအခုလိုပဲသေကံကြီးကြိုက်မရှိတော့အခုကတော့နောက်နေ့ရှိသေးတယ်နောက်နေ့ရှိသေးတယ်နဲ့နောက်နေ့ကိုလွှဲချနေတယ်သင်ပဲပုဂ္ဂိုလ်ကနောက်နေ့လွှဲချလို့ရသေးလားအဲ့ဒီအချိန်အဲ့ဒီခါအဲ့ဒီနေရာမှာသူ့ရဲ့တစ်သက်လုံးရေးခဲ့တဲ့ဘဝတစ်ခုရဲ့တမိုင်းကောင်းဆိုးနှစ်တန်ဘာမှမရှိတော့ဘူးလက်ထဲမှာလည်းဘာမှမရှိတော့ဘူးခန္ဓာကိုယ်နားထဲမှာလည်းအတန်တုံးအတန်ငယ်ရတာကြီးလည်းမရှိတော့ဘူးမျက်လုံးထဲမှာလည်းကြည့်လို့ကောင်းနေတဲ့အမြင်ငယ်ကြီးမရှိတော့ဘူးနှာခေါင်းထဲမှာလည်းအနံ့ငယ်ကြီးမရှိတော့ဘူးရှာထဲမှာလည်းအရသာငယ်ကြီးမရှိတော့ဘူးကိုယ်ထဲမှာလည်းအတွေ့ရသာငယ်ကြီးမရှိတော့ဘဲနဲ့စူးနဲ့ထိုးသလိုလွှတ်နဲ့တိုက်သလိုဓာတ်နဲ့မွန်းသလိုအဲ့ဒီအရသာဒုံကြီးကတော့သေပြီးတော့အရာကြီးနဲ့ဖက်ပြီးတော့သေရတော့မှာအဲ့တော့ဒကာဓမ္မကြီးဦးဇင်းသတိပေးလိုက်ပါလေဦးဇင်းတို့မဲဆွဲပွဲမလုပ်ဘူးတက္ကရကမကိုဦးဇင်းဘယ်တော့မှမစည်းရုံးဘူးကြီးညိုအောင်ကိုးခွေအောင်ဘယ်တော့မှမလုပ်ဘူးနော်ဦးဇင်းတို့တရားပြတယ်နှစ်စကံနောက်လာခြင်းလားမလာခြင်းနေပဲဘယ်ဖွဲ့ဘယ်ဟာဘာမှဦးဇင်းမဆက်ဆံဘူးသို့တော်လည်းပဲတနာတယ်ဘဝနေနီးအတိတ်ပင်မဲ့ပြီးတော့မိမိစိတ်ထဲမှာကိန်းနေတဲ့အဘိဓါဒေါမနတတန်တန်ကြီးနဲ့သိရင်អော်တရားမဲ့အဖြစ်မျိုးကိုမသိစေချင်ပါဘူး។អော်ပြီးတရားတဲ့ပုဂ္ဂိုလ်ကអော်ပြီးနေရတဲ့ဘဝရောက်သွားပါလေ။ငြင်းကြံပြီးတော့သိတဲ့ပုဂ္ဂိုလ်ကငြင်းကြံပြီးနေရတဲ့ဘဝကိုရောက်ပါလေ။ဘလို့သိရလဲပုဂ္ဂိုလ်လဲဆိုတော့သိတဲ့အခါမှာអော်ဟဲ့ညင်းညူခြင်းမရှိ။အဲ့လိုငြင်းသက်ပြီးတော့သိတဲ့ပုဂ္ဂိုလ်သိပြီးတဲ့အခါကျတော့ဘလောက်ပဲဗနည်းရပဲထားတာပုတ်ချင်းပွားချင်းတောင်းချင်းအယောင်ပြက်ချင်းအနမ်းထွက်ချင်းမရှိတဲ့ပုဂ္ဂိုလ်နေလှမ်းထားမပုတ်ဘူးရေခဲပုံနဲ့ထားမတောင်းဘူးအဲ့ဒီလိုစိတ်တန့်ရှင်းစိတ်ကညင်းမြတ်တော့တန့်ရှင်းတဲ့ရုပ်ညင်းမြတ်တဲ့ရုပ်တွင်ကြံနေခဲ့တယ်စိတ်ပုတ်တော့သေလည်းသေပြီးတော့မကြခင်အနမ်းထွက်လာတော့တာကာရမတွေတသက်လုံးအမွေးနံ့တာတွေလိမ့်တော့သေတော့ဘာနံ့ထွက်လဲအပုံနံ့ထွက်အမွေးနံ့တာတွေစားပြီးတော့ယူတော့ဘာနံ့ထွက်လဲသေတော့လေအပုံနံ့ကြီးထွက်ပြီဆိုရင်ငါတသက်လုံးနေကြတာအလကားပဲမှတ်ထားနော်အဲ့တော့အပုံနံ့မထွက်အော်ဟိညင်းညူခြင်းမရှိပဲနဲ့သေတဲ့နီးလူချင်းရင်တော့
လာယူပါကိုယ်ွယ်ဘုံမပါဘူးဦးစင်းဘယ်တကာမကိုမဘယ်တကာကိုမနော်မျောဘုံဘုံတစ်ခုနဲ့ဘယ်တော့မဆက်ဆံဘူးဦးစင်းရဲ့မြတ်တဲ့သီလသမာဓိပညာစေတနာကိုပတ်ဆံအောင်လူအောင်ပါဝါကုံအောင်ဘယ်တော့မှရောက်မခံဘူးဒါပြင်မေတ္တာတရားအကျဉ်းတရားနဲ့အဲ့တော့အပြည့်ရှိတယ်အဲ့တော့သေနီးတတ်ချင်လာယူပါလို့ဒီလိုဆိုလိုတာနော်သေနီးတတ်အခုလူရှင်တွေကသေနီးတတ်သွားပြီသေနီးတတ်သွားလို့တို့ဝမ်းမြောက်ဝမ်းသာဖြစ်ကြတယ်ပုထုဇဉ်ဓလေဇရိုက်ကြီးတွေတန်လန်းကြီးနဲ့သေမယ်ဆိုရင်ဘဝကူမကောင်းဘူးနော်ပုထုဇဉ်ဓလေဇရိုက်ကြီးကထင်ရလောက်တာအဲ့တော့တလိဆန်ကြီးကထင်ရမလောက်ကြဘူးလားအေးထင်ရလောက်တဲ့စိတ်ကပုထုဇဉ်ဓလေကြီးသာသနာနဲ့ကြုံပါလေနဲ့ဝိသကအာနာရပင်လို့တို့တဖက်တဖို့သုလသောတာပန်အငယ်စားအဲ့ဒီအငယ်စားလုံးမှမိမိကိုယ်မိမိအာမမခံနိုင်ဘဲနဲ့သိရမယ်ဆိုရင်လူဖြစ်ရကျိုးသာသနာနဲ့ကြုံအောင်ကျိုးနှစ်ပါးရှုပ်ဆုံးဆုံးနေအဲ့တော့ယောဂီတို့အနေနဲ့တရားနုတာရီသောတာပန်ကတော့အခုနေရှိဖို့ခိုင်းနေဓမ္မနုတာရီသောတာပန်ဆိုတဲ့ဓမ္မကိုအခြေခံပြီးတော့အပေတကားပိတ်ပြီးတော့သိနိတက်ပြီးတော့ဘုံစင်စာတက်ချိန်တွေဆိုရင်တော့လာခဲ့ဟုတ်ပါမလားစာချုပ်တာပဲနော်ဦးစင်းကဒါပေးနိုင်တာဒီရပြတဲ့နီးစနစ်တိုင်းစနစ်ကိုစီကံကိုလိုက်နာပြီးတော့ကျင့်ကြံအားထုတ်မယ်ဆိုရင်သိနိတက်သို့မဟုတ်ဘယ်လိုလာလာသိနိတက်အမြတ်စားတည်နည်းရဲ့အလားစားတည်နည်းရဲ့နှမျိုးရှိဒီစခန်းကိုလာတဲ့ပုဂ္ဂိုလ်သည်သိရင်ငါဘလို့သိရမယ်ဆိုတာကတော့အားလုံးရပြီသားပါမိမိကိုယ်တိုင်မိမိသိရင်ငါဘလို့သိရမယ်ဆိုတာကိုကိုယ်ကိုယ်တိုင်နားလည်သွားပါလေအဲ့ဒါကအလားစားအမြတ်စားအစင်ကြတော့ဖိုစိတ်တဲ့ဟရိယလေးမှာငင်းကြံပြီးတော့အေးတက်ကြီးနဲ့ပုထုဇဉ်ဇေယျံကြီးတွေကြွပြီးတော့အရိယာတာဝကအရိယာနွယ်ဝင်အရိယာမိတ်ဆွေအဖြစ်နဲ့အိမ်ပြန်သွားမယ်ဘယ်တော့ဘယ်တော့မှမဖောက်ပြန်တဲ့အငိမ့်တတ်အေးတတ်ကြီးရသွားမယ်အဲ့ဒီနှစ်ခုကခုနအလတ်စားသိင်းကြီးဆိုတဲ့ဘလို့သေးသေးဘလို့မှမပင်မမဆင်းရတဲ့သိင်းကြီးကတော့ဘယ်ချင်းဝင်စားဝင်စားဆယ်နာရီနေခြင်းလားမလုပ်တော့ဒီတကြီးဆယ်နာရီမလုပ်ဘဲနေနိုင်ပါမလားအဲဒီမှာဆယ်နာရီမလုပ်ဘဲနေနိုင်အခုယောဂီတို့မလုပ်ဘဲနေပါဆိုရင်မဆင်းရဲဘူးလားအဲဒီကကျင့်တဲ့နည်းတက်တဲ့တော့လှုပ်ရမှဆင်းရဲတယ်မလုပ်ဘဲနေရင်ချမ်းသာတယ်ကြောင်းညာကြီးဖြစ်နေဘူးလားအဲမှတ်တာအဲ့ဒါလေးရှိတယ်နော်လှုပ်ရမှကိုမလုပ်ဘဲနဲ့သေနေတဲ့ကြောက်တုံးကြီးလိုမသားကြီးလိုမလုပ်မရှင်းနဲ့ငြင်းချမ်းပြီးတော့ဘေယောဂါကြီးဘလောက်တက်တက်ငြိမ်းချမ်းပြီးတော့နေကိုခုနေ့ကရွှေဘုမာတရားတော်ဟောတယ်တခါကြီးကသူ့ရောက်ခမကြီးသေးတာဆရာဝန်ခေါ်ပြဆရာဝန်ကမင်းသေနေပဲဘာခေါ်လို့တာလဲဆိုသေတာမှဟုတ်ရဲ့လားလို့မေးတာခေါ်ဆိုက်ခိုင်းခေါ်စစ်ခိုင်းတာတကယ်တမ်းဆိုရင်ဟိုပေါ့တရားမကလိမ့်ပြန်អော်ហិပြီးတော့နှာခေါင်းនេះប្រ ዛት တရားသူ့រីကြပြီးတော့អော်ហិပြီးတော့တရားမှာအဲ့လိုမသေးပဲနဲ့ဘာသေးမှလည်းမထွက်ငြိမ်သက်နေတော့သေတာမှဟွဲလာသူသေတာလဲအသက်ထွက်ပုံတွင်ပြူးပြဲတယ်လည်းမတွေ့ရတော့သေတာမှဟွဲလာမျောများနေလာလို့ဆရာအောင်သွားခေါ်တော့မဟုတ်ဘူးသေသွားပြီအဲ့ဒါတရားစခန်းတပွဲကျင်တာလားနော်အဲ့ဒါမျိုးဦးဇင်းတို့သတင်းကြတော့ဝမ်းသာပါလေသေတော့မှအော်ဟဲ့ငြင်းညူပြီးတော့ပုတ်ပွားနေလို့ကတော့ဇော်ဒီပဲသွားပြီတသက်လုံးဇိန်ခံပြီးတော့နေသမျှနော်တနေ့တနေ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နဲ့နေတာနောက်တော့ဘာမှမဟုတ်ဘူးငါမငါမနဲ့ဆိုရဲတွေ့ရည်သေကံကြီးကြတော့ဘာမှမဟုတ်တော့ဘူးဘဝရဲ့အဓိပ္ပာယ်ဟာအရှုံးပြသွားပြီအနှုတ်ပြသွားပြီအမျက်မထွက်သွားဘူးဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအာနာရှိရှိခုနလိုအဘိဓါဒေါမနတာဆိုတဲ့ဒုက္ခရောက်နေတွေ့တဲ့တိမခန်ကြီးနဲ့ဒေါသတက်တရာကိုပြုပြင်လို့နဲ့လောဘအဲ့ဒီနှစ်ခုတန်လန်းကြီးရှိတော့တရားဓမ္မကြီးသပိတ်တော့နေနေပုတ်သွားလေဆိုရင်တော့အောက်ရောက်သွားပြီလားတွက်လိုက်တော့ဟုတ်ပြီလားအဲအဲ့တော့တရားဓမ္မပေါင်းအလူရှင်မိသားစုပေါင်းရင်းနှီးပြီ
ဟိုအလို့ရှင်ရဲ့မိတ်ဆွေတွေဆိုတော့သူတို့ကလည်းမေးစမ်းကြည့်ပါဒီတရားကျင့်တာဘယ်လိုလဲဘယ်လိုအကျိုးထူးရှိလဲဘယ်လိုမိမိတို့တဲ့စိတ်ချမ်းသာမှုရှိလဲဆိုတာသိရင်စုံစမ်းပါမိမိဘဝနောက်ဆုံးအချိန်နောက်ဆုံးနေရာမှာဝမ်းမြောက်ဝမ်းသာနဲ့သေမင်းကိုရင်ဆိုင်နိုင်ဖို့ရယ်သေပြီးတဲ့အခါမကောင်းတဲ့ဘဝရောက်ဖို့အတွက်ငါ့အတွက်ဒီချမ်းသာရာရဖို့စီးပွားမဖြစ်မနေရကုန်တကယ်ရှာရမယ်ဆိုတာကိုသတိထားအောင်မိပြီးမသေးခင်ကြင့်နိုင်ကြံနိုင်အားထုတ်နိုင်ကြသည်ဖြစ်၏အလုရှင်များနဲ့တကွပိယသပေါင်းသူတော်ကောင်းတို့သည်ဝိသခအနာတပင်ကဲ့သို့အပေလေးပါးကိုဂယုမဆိုင်သေခြင်းကိုပြုံပြုံလေးနဲ့နေပြီးတော့ပြုံပြုံလေးလေးနေတဲ့ဘဝကိုရောက်နိုင်တဲ့ဝိပဿနာတရားဒုက္ခဝေဒနာမှအဘိဇ္ဇာနဲ့ဒေါမနတာကိုတရင်ကဝိခံမနသမုတ်စိတာခွာနိုင်တဲ့အကျင့်တွေကိုကျင့်နိုင်ကြံနိုင်အားထုတ်နိုင်ကြပြီးလင်အသင်္ကရတနိဗ္ဗာန်ရှိပြီမြတ်တို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ကဲရည်စချက်တော့တင်ငန်းကလေတော့ဦးနာကြီးရပဒနာကြီးဘာဘုဘဤကနေ့ကပြန်ပြီးဆုတောင်းလိုရမ်းကြမယ်။ဣဒံမိပုံညာအာတဝဲခယံဝဟံဟောတုဣဒံမိဒါနံနိဗ္ဗာဏတပစ္စယောဟောတုဘုရားတပည့်တော်တို့မိသားစုသည်တိုက်ခွဲမှတ်32သင်္ကဝိပဒနာဤသာအတွင်း၌တရားဝင်ယောဂီတို့အတွက်ဈေကုသနိုင်ရန်ဈေကံဒါနကိုလူရန်ပါ၏
သင်္ကန်းနဲ့တကွနဝကမ္မသွားအဟာရတို့ကိုလည်းလူတန်းပါဤဤကောင်းမှုသည်ဘုရားတပည့်တော်တို့မိသားစုအားယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်တိုင်အောင်ဘဝတိုင်းဘဝတိုင်း၌စည်ရင်းနှင့်ငရေကင်း၍လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတိုင်အောင်အကျိုးပေးနိုင်ကြောင်းအထောက်ပံ့ကောင်းသည်စင်စစ်မသွေဖြစ်ပါသည်တည်းတောင်းတဲ့ဆုနဲ့ပြည့်ပြည့်ဝရရှိကြပါစေဤကောင်းမှုအစစတို့ကို31ပုံ၌ကျင်လည်ကြစားနေထိုင်ကြကုန်သောလုံးစုံများစွာသတ္တဝါပေါင်းတို့အားဝမ်းမြောက်ဝမ်းသာအမြပေးဝေပါ၏အမြပေးဝေခြင်းကိုကြားနိုင်ကြ၍ဝမ်းမြောက်ဝမ်းသာသာဓုအနုမောဒနာขอสู้နိုင်ကြပါသည်ဂုံသတိကုသိုလ်အမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လုံးသာအမြယူတော်မူကြပါဘုံတော်သာ